专门的人力妙难度匹配白三年匹配了白年专门的人力妙难度说了不对了阿看东西看白年专门的人力妙难度的身上不阿库没哈比安之间的哪里比说了西巴以流暗潮目身体匹配了的特别比较没了吧 ？OK， 奶奶，兰尼大哥来了，阿龙 ，ready 吧呗？哎，没事啊，瑞哥，这不能靠你背过，这那个变皮来的吧？哎，哎啦，不爱买萝卜，买后面的龙眼的苦，地炒奶来炒呢，买六斤的龙眼瑞，明天炒奶呢，将军母的加多比。比如嘞，这家公司里嘛，新人没有那么老肯，啊，偏个，都是个老汉来查个，刚刚去来了，该看人的算嘞，是多麻烦。但哈，没偏人老的，老汉查完了，天也老麻烦。大家咯，没个，哎呀嘛，老汉去查木的身上的那个，是呗，就那个，他提皮见你了。比那安置干楼阿的楼安装修木个店铺，每一年呢，俺家家里头个啥点点呢？好着木窑呢，来里个呢，俺家拆的，安的楼梯，都话呢都比那安置干算的楼阿的，比那安置干接待下，阿地上楼安梯阿中文呢，每阿妈里楼高楼米里面。这一马瑞个定安啥有比没下半年赚钱的人力妙难度撇了麻烦。第二，龙岗的库长木个龙岩定那下半年赚钱的人力妙难度撇啊，六百米十八了。这该白了，没有啊，表皮大白，找了这单不他妈要六百大开的，找了这单六干西的呢，那三单也不啊，六六里呗。后面的西巴的嘛呢？把那赚钱的人力妙难度撇掉，把瑞个六百的来说了，顺利加速。把那赚钱的人力妙难度说了，把那赚钱的人力妙难度说了哈，人力妙难度听过木三节是龙哦，得七千得包包拿来的路呗。比如把那赚钱的人力妙难度哈，龙岩文为六国四亚业廿八千个，啊就接受这个嘞。刚刚提的，给人力妙难度听过目的个得七千里拉基因，把那赚钱的人力妙难度的也追到四股部那个，没新鲜的人都包包到里面。得特别别个，虽然那边的是水那些先别吧嘞，也记得个把那赚钱的人力妙难度哈，啊专家的人力妙难度撇破呢。阿面上心里妙难度撇破个，月前嘛唔好铺路，哪来差不呗？阿拉特听过木的苦情耶，阿就第二个个哒，阿转着问第五就啥嘞？第听过木的个，办事人阿面，心里妙难木嘛，上山也木安列瑞幺八多嘛个，心里妙难度听过木难不得，咪咪哥哥听过情。人力妙难度这样呢呢，咪咪哥哥听过南部一几种设备，第七个人力妙难度片，奥秘木个送片比内嘛嘞，大将嘞第三熬夜不他妈送白马，大个娘手给了吧，得特别别个嘞，人力妙难度个，俺爹米拉没好把握，人力妙难度个哒，俺爹米拉挂了，得特别个嘞，今朝如何？希望比伢真妙昂，找妈没听开把握。第二，西巴伊边伢镇庙铺内，阿最可的表多昂，阿道理成于九寨崖巴里面，把那赚钱的人力妙难度里个，阿妈阿妈腰腿里的屁股低的了呗，阿妈那个阿妈下的尼古嘞，多大家巴嘞？第三个西巴伊边伢镇庙木下，后面一马没什么撇，六阿七点八呗，都罗哈，都罗也西巴伊一千尼古低价比。西巴伊送票吃嘞，吃没得吧嘞？鸡巴强大不着，刘强大只要路追杀
ရင်းနှီးမြှုပ်နှံသူထိန်ကုတ်မှုနံပါတ်2ဝင်ငွေထွက်ငွေနဲ့ပိုင်ဆိုင်မှုပေးဆက်မှုအချို့များကိုထိန်ကွက်ခြင်းဒီထိန်ကုတ်မှုဟာစီးပွားရေးပညာတက်မြောက်မှုအရာတိုးတက်ဖွံ့ဖြိုးနိုင်တာဖြစ်ပါတယ်ကျွန်တော်တတိပိပိကစင်ရတာလူလက်တန်းစာအထက်တန်းစာလူချမ်းသာတွေကဝင်ငွေစည်းစိမ်မှုပုံစံ ၃မျိုးကို တင်ပေးခဲ့ပါတယ်ကျွန်တော်ဟာငငယ်ကလေးကလူချမ်းသာတွေရဲ့ဝင်ငွေစည်းစိမ်မှုပုံစံကိုနှစ်ချိုက်သဘောကျစွာရယူလိုပါတယ်ဒီပုံစံတွေအရစင်းရဲသားတွေဟာဝင်ငွေနဲ့ထွက်ငွေမမျှပါဘူးရသမျှဝင်ငွေတွေအားလုံးကိုသုံးလို့ကုန်သွားကြတယ်ဒါနဲ့မျှပိုင်ဆိုင်မှုရဲ့လို့ဘာမှမရှိတာတွေ့ရပါတယ်လူရတန်းစားတွေကတော့အောင်မြင်လေလေဘန်ကျွေးတွေပိုတက်လေလေပါပဲသူတို့ရတဲ့လစာဝင်ငွေ အဆင့်တန်းနဲ့လိုက်ဖက်အောင်သုံးဆွဲရတာကလားဒီတော့ဘန်ကငွေတွေချေးပြီးအကြီးစားစိန်ခံကားတွေအပန်းဖြေအိမ်တွေမော်တော်ဘုတ်တွေအိမ်ကြီးတွေဝယ်ချတာမျိုးပေါ့ဒီလိုနဲ့သူတို့ဟာကြွပြေးလမ်းမှာတန်တရားလဲနေကြတဲ့အဖြစ်လူချမ်းသာတွေကတော့ရသမျှဝင်ငွေတွေကိုပိုင်ဆိုင်မှုရင်းနှီးမြှုပ်နှံမှုအဖြစ်ပြောင်းလဲပြစ်တယ်သူတို့ရဲ့ပိုင်ဆိုင်မှုတွေကသူတို့အတွက် ပြန်အလုပ်ကျွေးပြူတယ်သူတို့ဟာအသုံးစိတ်တွေနဲ့ပိုင်ဆိုင်မှုတည်ဆောက်ရေးကိုနိုင်နိုင်နေနေထိန်းကုန်နိုင်တယ်ဆိုအောင်ပါပဲသူတို့ရဲ့စီးပွားရေးလုပ်ငန်းတွေကသူတို့ရဲ့ဈေးတွေကိုအများဆုံးစိုက်ပေးကြသလိုပေးဆက်မှုအပိုင်းမှာလည်းပဲသိတ်မကုန်လိုက်ရပါဘူးခမရအနေနဲ့ပုံစံ၃မျိုးကိုရှင်းကြည့်ပြီးတော့ကိုယ်ပိုင်ဝင်ငွေပုံစံဆွဲဖို့လိုပါလိမ့်မယ်စီးပွားရေးအခြေပြစက်တန်းလဲဆွ
ပိုင်ဆိုင်မှုတွေကိုဝယ်ယူထားကြပါတယ်။ပုတ်ကလေးကအတုံးစိတ်များကိုလုပ်ငန်းအတုံးစိတ်အဖြစ်ပြောင်းလဲခြင်း။လိမ္မာကျွမ်းကျင်တဲ့ယင်းနှမြုံနံသူတွေဟာတာမန်နဲ့လိုအပ်တဲ့အတုံးစိတ်တွေကိုလုပ်ငန်းကနှုတ်ယူလို့ရမှန်သိကြပါတယ်။မိမိရဲ့ကိုယ်ပိုင်အတုံးကိုလုပ်ငန်းအတုံးအဖြစ်လွှဲပြတာပဲဖြစ်ပါတယ်။ဒီလိုနဲ့လုပ်ငန်းအတုံးစိတ်ထွေဝင်သွားရတာကကို အတုံးစိတ်ကိုရှော့ရှာပြနေတာပေါ့ဒီအတွက်စီးပွားရေးအကြံပေးတွေအခွန်တော်အကြံပေးတွေနဲ့တိုင်ပင်ပြီးလုပ်တာပိုကောင်းပါတယ်မိမိ၃၀လုပ်ငန်း၃ဖြည့်ချင်းချက်ဆိုပြီးတော့၃မျိုးခေါင်းစဉ်တက်လိုက်တယ်မိမိ၃၀ထဲကအောက်မှာကကွန်ပျူတာဆိုလို့ရှိရင်လုပ်ငန်း၃ အောက်မှာလုပ်ငန်းအတွက်တက်ဆင်မှုဖြည့်ချင်းချက်ကလုပ်ငန်းဆိုင်ရာအသုံးပြုမှုနောက်တစ်ခုကဆယ်လူလာဖုန်းဆိုပါစို့မိမိအသုံးအောက်မှာအဲ့တော့လုပ်ငန်းသုံးအောက်မှာလုပ်ငန်းအတွက်တက်ဆင်မှုဖြည့်ချင်းချက်ကဖောက်တဲ့စီးပွားဘက်များနဲ့ဆက်သွယ်အသုံးပြုရန်နောက်မိမိတို့မှုစားတောက်ဆိုင်စားခြင်းလုပ်ငန်းသုံးက အောက်မှာအဲဇေယိတ်ဖြည့်ချင်းချက်ကလုပ်ငန်းကိစ္စပြောရန်စေကူတာမှုမိမိအသုံးစိတ်လုပ်ငန်းသုံးစေကူတာစိတ်ထုတ်ယူခြင်းဖြည့်ချင်းချက်စေကူတာစိတ်ထုတ်ပေးမှုစီမံချက်မိမိသုံးကျူရှင်လုပ်ငန်းသုံးအောက်မှာပညာရေးကိစ္စဖြည့်ချင်းချက်လုပ်ငန်းတိုးတက်မှုအတွက်မူချမှတ်ချက်အရာ မိမိတို့အင်းစေးလုပ်ငန်းသုံးရုံးခန်းအိမ်ဖြည့်ချင်းချက်အိမ်တွင်ရုပ်လုပ်ငန်းတွဲလုပ်ထားခြင်းနဲ့ပတ်သက်သောလမ်းညွှန်ချက်များပေါ်ပြပါရီဟာလုပ်ငန်းရှင်တွေရယူနိုင်တဲ့အခွင့်အရေးတချို့ကိုနမူနာပြတာပဲဖြစ်ပြီးဒီလိုသုံးပိုင်ခွင့်ကိုအလိုသမားဝန်ထမ်းတွေမရနိုင်ပါဘူးဒီတော့ခမရလုပ်ငန်းတစ်ခုကိုသာပိုင်ခဲ့ရင်ဒီနေ့ပေးဆောင်နေရတဲ့အသုံးစိတ်တွေကို လုပ်ငန်းသုံးစိတ်အနေနဲ့နှုတ်ပြခြင်းအပြင်ဝင်လေးစရာမရှိတော့ပါဘူး။ယင်းနီမြုပ်နှံသူထိန်ကွက်မှုနံပါတ်၃ယင်းနီမြုပ်နှံမှုအပေါ်စီမံခန့်ခွဲမှုကိုထိန်ကွက်ခြင်းအတွင်းကြတဲ့ယင်းနီမြုပ်နှံသူတယောက်ဟာလုပ်ငန်းသုံးစီမံခန့်ခွဲမှုကိုကြီးစိုးရပြီးဆုံးဖြတ်ချက်ပေးနိုင်ခွင့်ရှိတဲ့ယင်းနီမြုပ်နှံမှုအပေါ်စိတ်ဝင်စားကြပါတယ်။လုပ်ငန်းတစ်ခုလုံးသို့မဟုတ်
Shaya miyazu go kain sanpi, sima song piya mūrui lo ya ma, duga jini miyong nan mū lo baare. Bi aang tri gan tong piu bi, ao miyane lo ngan tu taong ya ka, ya shi ge re juan jen bi nyari ha, a duan cha cha jini miyong nan du atue, ma shi ma piya lo a taro man ba we. Di bi nyari juan jen na ne da piya ne, eri jini miyong nan mū ha, da cha jini miyong nan mū ji nge ye, Sima khan kwe mu tiya po ne go, se pya le la ta toa pa bi. Sima khan kwe mu go lo nai zan shi bi, ao miya mu ri ya ke yin, jini miyo nan tu tiyao ni ne, jini ngwe te wun yi ma po bi ata shu chan toa pa bi. Jini miyo nan tu tenko mu namba le, akho miya po tenko chin. Pa na chuan chin ne jini miyo nan tu ha, Kong ubri miya go li la ten cha bi phe paare. Dama moho, a jambi po gu miya ne taime bi, mishin naare meedilu na taon saamyata paare. Wengwe longan le miu le kwe ye nyabe chan ha, a kong a jo khan saa kwen di shida chan. Juan jen ne jini miu nandu ha, a kong gwe go shao shan ne de miya, shao shan ne me nilan re go sha jan ta ta po. Merigan piyao su maa, Nyabe changa luri ha, bebe changa luri meyare akon ajo khan za gwenri yashi baare. Eri tega namuna tau miyo gaaro, kaji lumuye ama gan kong. Kaagwe, gamri paensan mune eimye saan ya akon naoja besan gwen. Kaange, si corporation miya anne pien akon masang gen tong soe gwen. Chuanjin yini miyo na duri ha, naingan pine Kayaan nui alai, kong ubri rui kwa cha cha gu naa le cha dhru, dhru ne ten tozo niya gu yu lo cha ra baabe. Akon no jimye mu apo mu di bi, akon tata aang, wengwe gu, shou piya cha ra ne amya, tapaka yinni miyo na mu dhubwa aang le, dhru louta cha baare. Yinni miyo na du tenko mu namba nga. Xiaongya waya nai tenko mu, Bane juan jen ne jini miyo nan du ha, se kwe te te cha cha, ngwe ya an lo nai ma re. Si wai lo ngan duku tu tong ya ma, juan jen ne jini miyo nan du ni ne, se shi shi ta na in da ba be. Di lo se shi mu go jano ga ro, a cho shi de ao in ti ka mu lo nyon so mi ba re. Juan jen ne jini miyo nan du ha, lo ngan duku to mo ho, jini miyo nan mu lo bi re na ma, ngwe ji e ya, su la manage ya me su ra, na le ta de lo, Acho miya ya la me. Lunghan go yang bian nai ne, dama moho miya baan lo lu ya re sura ti bi da ba. Yini miyo nan du, tenko mu namba cha. Boe ka miya bo tenko mu. Baan ne juan jen ne yini miyo nan du ha, a duen cha cha yini miyo nan du apien ne, yini miyo nan mu go, xiao mu dama moho do che bo nyon cha ta ba re. Da cha kem ni re ma, apien lu ni pien, Yini miyong nan mu lo taare, juan jen yini miyong nan du soyen. Tu yini miyong nan mu ye eche ne go, miye che me piya giyu sai jine bi. Tu boi za go, yao mo webo nyong cha da paare. Dine yini miyong nan du miya piya ha, bero yao ya me, waya me so ra, ti bo. Turu ya boi za re go, ako ne cha baare. Eri yini miyong nan du re ha, ban na juan jen du re lo, mako nai ma u. Shini miyo na du tenko mu namba kone. ETC ipo na tenko chen. Mimi koko mimi tenko chen pide na ma ETC ipo tenko chen ha a yeji zo me lo tate pipi ka pyoge baare. Ko wengwe ye ETC tishi mu chen ka la tu cha mu. Miha apo ma tenko na mbo atwe. Kamni ubri lonjoi ama gan ubri. Akon ubri ri go na lebo lo ba re. Tate pipi ha, mankan ne ti shi mu, mankan ne ne apain cha, wengwe go, ti nye wengwe ne, sa chou sa dan wengwe epie, biang le chendro ga, a jo jesu miyama na le ba re. Di niya ma si ba yi echen ni, topo ten pia chedri go, panti nai suan shi mu ne, si ba yi wo ara miya go, pashu na le mu, naku baong sa po lo de lo, si ba yi nebe go, Alemian chetun nai ma pjepare. Tate pipi suyen, sa tau sa inga yare wengwe gu, eimye tinye wengwe ya a,
Piang te lai de. Tani pio a yin. Ja a sa ma kan me ne tu ko tu pyan jwe lai de tbo be. Di niya ma min no nga ro tri be chin na ga a kaung song sin yin kai ne upri a chan be rue lak kai tha bo be. Ma chwan chin ne yin ni myoun nan tu ha a di niya ma dukkha twi lo da be. Ba chaung le so ro tya wen lout tha ne tya mwen kaisa rue po la lo bo. Corporation to Kune Stop Muson by Saint Tare, Longan Shen to Zoo, a young way, Lojayama, D. Chinimu, Jungada Bare. We Sura Uri Bound Hega, Diawin Shayara, Tay Luebare, Daja, a Gonzo, Jambi Bokuri, Naba, Dasu, Luchanda Reha, Diawin Chanda the Tet, Chanda La on Loniri, Bo Dala Valime. Jinni Myeongnandu Thengkommu Number 8 Tabodu Sajo Mya Yi Atongno Ani Tha Mya Bo Thengko Chin Jwan Chin Pa Nat De Jinni Myeongnandu Ha Atwin Cha De Jinni Myeongnammu Go Thae Thae Wen Wen Lout De Akha Ma Tabodu Sajo Mya Ye Atongno Ne Ani Tha Bo Thengkommu Ya Yu Ya Ba De Taraka Ani Phin Chino Ha Chino Ye Ain Nge Lu Re Go A candle a saw on the pit, a twin pian be. Young cha gayama, boma. Tetunya, don't it, a pian le play ye ubrigo, a don't you gay about it. Eri boma aya, young wear con, sans yam lura babu. Daha the bodu sajo ye, a don't know on it tago, tank got nine away pibare. Jenny Munandu, tanko moon number go. Drain it but the ye, tanko chin. A twin lu yinni myeongnandu, jwanjin ne yinni myeongnandu ni ne, taden chalem ya ya yu mu, thopyan mu ri ma, thengkong mu yurabe phipare. Diniya ma, yinni myeongnandu ha, as isi, weji phile mu, longchui kopati ga, si kan chetri gu, na le thabu lu baare, yinni myeongnandu thengkong mu nabat se, mimi ye jowa chanda mu gu hui nga chen, Ludajin, Sana Kuni Jin, Pianle Pekan Jin. Jenjin a yinni munanduha, Luri net patalu, Jowa Chanda Layara Pietalu, Ari Lurigo, Pian Pebo, Tawan Shijang Tibare. Dear Dre, Ludajin, Sana Kuni de Nine, Lumu Gezeye, Pekan Lutamuri, Lojara Babe. Daha, a yinshin waraye, Tonga mu pipi, a ludri pandidari. Sibai toche mure, sasa nebare. Akan, don't say shit. Jenny, young namu miago, the yoke lela jin. Gangan riga, salandri, pioda de qua. Men sibai satandrigo, patta yin, begamni, be jinni munamuma, bari pini desura, dileme. To set him, the tape piga, do ye sibai longandri, siman kangwayama. Weji Sanya, a chugu, Belu, a don chare surale, then be get it. Dilunet, come need to queer, stock share rima, Jenny Munanabe pipi, ancient me wear abe pipi. Genoha, see why you set down rigo, till quite lila ni jababe. Genoha, long hand to queer, pinnaji, damamo, long hand to queer, shame me mamugo, song piayama. See why you popia jetrine, bandying weji churi, twitchet, tarigo. Chile Shibare. Amy Yinni Munamu to Ku a duet. Lengin Pichi Yare, Wipwana aboard Chicken B. Without that, bail out. Piam Yam Lesura, Dutchet Ababe. Dabi met Auchiga, Susu Pong King and Andriha. See why Pinya Damyamu aboard, Moody Dwabare. Dear Kama, Barnet Janjane, Yinni Munanduriha. Thuruye, see why Seaman Gainri a ya. Jinni Myeongnammuri, Yuishe Yama, Irji Senza Jabunigo, Chongo Tempyama Piapare. Gamri Tukuye, Nguiji Chumia. Amy Longaye, Nguiji Chumia. Dwawa Jemia. Gaune Jui Piamala, Sore Jui Piamala. Nguizudaha, Jinni Myeongnammu, Homoho. Gamri Tukuye, Nguiji Chumia. Supong yashi do jumia yagaino, nimia chen. A young tambo, no.
yang gong zhe a sa a yang tambo. Su bong ya shi de a miang we yang an no soda a yang tambo yang zhe de ga yang gong zhe bisi yang go no lie let jan shi de a miang go a yang tambo ne bian sa bi yang an no to tabe pipare. Ubama nga ni mia jin to say no nga a sa to say. တတိပိပြောပြတယ်ပြောပြတာဟာကျွန်တော်မှတ်မိပါသေးတယ်အမြတ်လက်ချက်မရှိရင်အသက်တင်ဝင်ငွေဆိုတာလဲမရှိတော့ဘူးကွာလက်ချက်အမြတ်မြင်မှာဖို့ကလုပ်ငန်းတစ်ခုကိုကုန်ကြွယ်နေနေနဲ့လုပ်ငန်းကျက်လက်ခိုင်မာတဲ့အပေါ်မူတည်ပါတယ်လက်ချက်အမြတ်ရာခိုင်နှုန်းကိုတွက်ပြည့်တဲ့နောက်တတိပိပိအဖို့သူ့ရဲ့တက်တာစတိုးဆိုင်မှာဆိုင်ငါးကအယောင်စီးတွေလာစား ရှောင်းကိုအခွန်အခနဲ့ပစ္စည်းလေလွှဲမှုတွေအပါအဝင်တခြားကုန်ကြမ်းစစ်တွေထပ်ထည့်လိုက်တဲ့တိုင်အောင်သူ့ရဲ့မူလယင်းနှိမ့်နှုတ်မှုကအမျက်ကောင်းကောင်းကြံခဲ့သေးတယ်ဆိုပဲဒီနေ့အင်တာနက်ကူးသန်းရောင်းဝယ်ရေးအရအပိုဆောင်ကုန်ကြမ်းစစ်တွေယော့နှဲသွားတာနဲ့အမျက်လုပ်ငန်းတွေမှာစုပေါင်းအမျက်ရာခိုင်နှုန်းနှိမ့်သွားတဲ့တိုင်အောင်အမျက်ကျန်ပါသေးတယ် ဒီကြားတဲ့လက်ချက်အမျက်များရင်တော့ပိုကောင်းတာပေါ့လုပ်ငန်းတရင်အမျက်ရာခိုင်နှုန်းကလုပ်ငန်းဆောင်ရွက်မှုရဲ့အမျက်ရာခိုင်နှုန်းကိုအတိုးနဲ့အခွန်မပေးခင်ရရှိငွေများအပေါ်တွက်ချက်ထားပဲဖြစ်ပါတယ်တနည်းဆိုရင်ဒီလုပ်ငန်းနဲ့ပတ်သက်လို့ကုန်ကြမ်းစစ်တွေအားလုံးရင်းနှီးငွေအတိုးအခွန်နဲ့အမျက်ဝေစုများမပါကိုမနှုတ်ခင်မှာရောင်းရငွေအပေါ်တွက်ချက်ထားပါပဲ အယောင်တန်ဖို့အရအတူအခွန်တွေမပေးခင်ဝေရရှိမှုအချို့ကိုလုပ်ငန်းအတတအမြတ်ရာခိုင်နှုန်းလို့ခေါ်ပါတယ်ရာခိုင်နှုန်းများလေကောင်းလေပဲဖြစ်ပါတယ်ပေးဝေသောအမြတ်ဆိုတာလက်ကျန်အမြတ်ကိုခေါ်တာပဲဖြစ်ပြီးအချိန်ပြည့်ဝန်ထမ်းလာကနဲ့ကံမီစိတ်အုတ်ချုပ်မှုစတဲ့ပုံသေးကုန်ကြမ်းစည်းတွေနဲ့စားလိုက်လို့ထွက်လာတဲ့ရလဟာလုံးဆောင်မှု မောင်းအားပဲဖြစ်ပါတယ်လုံဆောင်မှုမောင်းအားတဲ့ရှိတဲ့လုပ်ငန်းတစ်ခုဟာသူ့ရဲ့ပုံမှန်ကုန်ကျစရိတ်ပေးချေနိုင်အောင်လောက်သာရှိတယ်ဆိုတဲ့အဓိပ္ပာယ်ပေါ်ပါတယ်လုံဆောင်မှုမောင်းအားမြင့်မားလေကောင်းလေပါပဲစုပေါင်းရင်းနှီးမြှုပ်နှံမှုစည်ရင်းရှိကျွေးမီများအတို့ပါဝင်တဲ့ပေးဆက်ဆရာရှိတဲ့ငွေတွေရှယ်ယာပိုင်ရှင်များရဲ့စတော့တန်ဖိုးတွေပေါင်းထားတာဖြစ်ပါတယ် $5,000ရှယ်ယာရှင်များရဲ့စတော့တန်ဖိုးဒေါ်လာ5000ရှိမယ်ဆိုရင်ဘန်ဒါယီမောင်းအားဟာနှစ်ဖြစ်သွားပါလိမ့်မယ်ဒေါ်လာ3000ကို5000နှစ်စားရင်ရတဲ့ရလတ်ပါပဲစုစုပေါင်းမောင်းအားညီမြချင်းလုံဆောင်မှုမောင်းအားအမြောက်ဘန်ဒါယီမောင်းအား ကံမီတစ်ခုအနေနဲ့လက်ရှိလုပ်ငန်းကိုပေါ်ဆောင်နေတဲ့အဆုံးစွန်သုံးစွန်စားမှုဟာလုံဆောင်မှုမောင်းအားနဲ့ဘန်ဒါယီမောင်းအားတို့ကိုမြှောက်လိုက်တဲ့ရလဒ်ပဲဖြစ်ပါတယ်စုစုပေါင်းမောင်းအားကလုပ်ငန်းရဲ့အပြောင်းလဲပုံမူတည်ပြီးရှယ်ယာပိုင်ရှင်များရဲ့အကျိုးဘယ်လောက်ရှိမယ်ဆိုတာကိုပြဆိုပါတယ်ခမရဟာလုပ်ငန်းပိုင်ရှင်ဖြစ်မယ်ဆိုရင်တဲထဲဝင်ဝင်အတွင်းကျသွားတာနဲ့အမျှ ကံမီရဲ့စုစုပေါင်းမောင်းအားကိုတစ်စိတ်တစ်ပိုင်းထိန်းချုပ်နိုင်ခွင့်ရတာပေါ့စတော့ဈေးကွက်မှာဆိုရင်စုစုပေါင်းမောင်းအားကိုကြည့်ပြီးယင်းနှိမ့်မြုပ်နှံမှုလှုပ်တဲ့မလှုပ်တဲ့ဆုံးဖြတ်လို့ရပါတယ်ကောင်းကောင်းအလုပ်ဖြစ်နေပြီးခိုင်ခိုင်မာမာစီမံခန့်ခွဲထားတဲ့အများဆိုင်အမေရိကန်ကံမီတွေမှာစုစုပေါင်းမောင်းအားကိုငါးကနန်းအောက်ပဲထားတာတွေ့ရပါတယ် equity အချို့အရကျွေးတင်မှုကိုလုပ်ငန်းတစ်ခုလုံးမှာအပြင်လူများထဲ့ဝင်ငွေစုစုပေါင်းပေးဆက်ရများကိုအတွင်းလူများထဲ့ဝင်ငွေအချို့အစားစုစုပေါင်း equity နဲ့နှိုင်းစတိုင်းတာတာပဲဖြစ်ပါတယ်လုပ်ငန်းအများစုမှာတက်အချို့တက်ဒါမှမဟုတ်အဲ့ဒီနောက်မှာရှိနေဖို့ကြိုးစားကြပါတယ်ရေပုံရပြောရရင် equity အချို့အရတင်ရှိတဲ့အကျွေးနိုင်ပါလေကံမီရဲ့ငွေကြေးအဆောင်ဟာပိုခိုင်မာလေးပဲဖြစ်ပါတယ်။
အမြန်ရအချို့နဲ့လက်တလောအချို့တို့ရဲ့ထူးခြားမှုကကံမီဟာလာမယ့်နှစ်အဖို့ပေးဆက်ဆရာရှိတာတွေကိုပေးဖို့ငွေဖြစ်လွယ်တဲ့ပိုင်ဆိုင်မှုတွေလုံလောက်အောင်ရှိမရှိဆိုတာကိုပြောပြပါတယ်။ကံမီတစ်ခုအနေနဲ့လက်တလောပေးဆက်ရမြားကိုကာမီတဲ့လက်တလောပိုင်ဆိုင်ပစ္စည်းတွေလုံလုံလောက်လောက်မရှိဘူးဆိုရင်ကံမီမှာအကျက်တဲတွေ့နေပြီဆိုတဲ့နမိတ်လက္ခဏာကိုပြတာပါပဲ။တနည်းအားဖြင့် လက်တလောအချို့နဲ့အမြန်ချိုးနှစ်မှတစ်အထိဟာပိုကောင်းပါတယ်။အီဂတီအပေါ်ကရတဲ့အမြတ်ကအရေးကြီးဆုံးအချို့တစ်ခုလို့ရန်ဖန်ရန်ခါတွက်ဆဆင်းစားရပါတယ်။ကံမီကသူ့ရှယ်ယာပိုင်ရှင်တွေရဲ့ယင်းနှိမ့်မြုပ်နှံမှုနဲ့စင်ပြန်ယင်းနှိမ့်မြုပ်နှံမှုတွေကိုနှိုင်းယှဉ်ပြီးအမြတ်တွေခွဲပေးတက်လို့ပဲဖြစ်ပါတယ်။အချို့တွေကပြောတဲ့စကားတတိပိပိကကံမီတစ်ခုရဲ့ကိန်းဂဏန်းတွေကိုအနည်းဆုံး
ပေးဝေအမြတ်မောင်းအားနှင့်ရှေယာအီကွတီအပေါ်ပြန်ပေးတဲ့အမြတ်တွေရဲ့ဦးတီချင်းနဲ့လမ်းကြောင်းတွေအရကမ္ဘာကြီးရဲ့အကြောင်းစုံနဲ့စီမံခန့်ခွဲပုံတွေအပြင်ပြန်ဖက်အခြေအနေတွေကိုတောင်းသိနိုင်ပါသေးတယ်။မြတ်သောအားဖြင့်ကမ္ဘာကြီးထုတ်စီရင်ခံစာတွေမှာဒီအချို့တွေနဲ့ညွှန်ကိန်းတွေပါဖို့ခဲယဉ်ပါတယ်။ ကျွမ်းကျင်တဲ့ယင်းနှိမ့်ညွန့်တဲ့သူကတော့ဒီအချို့တွေကိုကိုယ်တိုင်အတွက်ဓမ္မမဟုတ်နားလည်တက်ကျွမ်းသူတွေကိုငှားပြီးလေးလာပါတယ်။ကျွမ်းကျင်ယင်းနှိမ့်ညွန့်တဲ့သူတွေဟာအချို့တွေရဲ့အခေါ်အဝေါ်အသုံးအနှုန်းတွေကိုနားလည်သလိုယင်းနှိမ့်ညွန့်တဲ့မှုကိုတန်ဖိုးဖြတ်တတ်ပါတယ်။ဘယ်လိုပဲဖြစ်ဖြစ်ဒီအချို့တွေကိုတော့အလွတ်သုံးလို့မရပါဘူး။သူတို့ကကံနည်းရဲ့အခြေအနေတွေကိုပြသတဲ
ချိုးရီနဲ့၃နှစ်စာလောက်နှမ်းရှင်ကြည့်တော့ကံလီရဲ့စွမ်းအားကိုအမြန်ဆုံးသိမြင်ဆုံးဖြတ်နိုင်ပါလိမ့်မယ်။ဥပမာကံလီရဲ့ချိုးရီဟာလွန်ခဲ့တဲ့၃နှစ်အတွင်းအကောင်းဆုံးဖြစ်ခဲ့ပြီးအမြတ်တွေလည်းပုံမှန်ပေးနိုင်နေဆိုရင်ယင်းဤမြုံနံမှုတင်လျော်ရဲပေါ့။ဒါပေမဲ့ကံလီရဲ့အဓိကထုတ်ကုန်ကိုသူ့ရဲ့ကုန်ပစ္စည်းအသက်ကပြိုင်ထုတ်လာပြီဆိုရင်တော့ကံလီရဲ့ထုတ်လ
Matabuga, Dichuriha, Junjin Yinni Munan Duriye, Badas Gabe Pit Lubabe. Dichur Totariha, a sabai ma show twinibime, then you legion look tatwaino, a shuri chow, poo piola name balime. Amy Yinni Munamu Chumia. Amy ne butterlai, the tape bega, Megon Naku, Mili Shibare. De, any Amy ga, when we lanjon piao, swan song pin and la. Ne, pin and eswe, the diuria ne, Lila, Sanjimuri, Loye la. Amy de coo boga, a ye jizon banai churigaro, we yin boma, piare emia, belau shidre sura babe. A candwe tite longo, dola, ngade ne, weme subaro. We the thing o lenghin side chibi, le thing o banjue yu bong lai de. Turekon jazin ne, bandori no be, lasin wing we, natong shime. Daso, we bong we pianyare emyaha, nasa li yagano, damamho, dola, natong lida, natong miao, sanalago, the thing ne, salai de, yale bebo. Tidalongo Moegema, Belo Wemlesura, Ayenzon Sompia Baleme, C Corporation, LLC Corporation Riga, the Saint Wemela. A suit set Lunga Pine, Wemela. Kamiae Ubri Jambi, a con Jambirine, Diamond B, Ubri ya Gagwe Mune, a con Jokan Zagwene, a gonson pia, Lotemare. The Riburia Tashimu. Jano ayu saya, the diwuriya shimu, you decide Leila Sanjet Muha, Siwai Pinya Logama, Yi Jiso, Sakatalon Piapare, the diwuriya tare piha, Janjin Yini Mugnan do a dre. Tengaye de Pechango, Miara lu, Sunai Mare. Yini Mugnan Mugon to cook, Pelu Shadalelu, Janaru Wom Hilaye, Pianpion Nija Sakarigado, the diwuriya tabi, you decide Leila Mune, Sharaba lu babe. The tape begale piovare,
စီပွားရေးလုပ်ငန်းအိမ်ချမ်းမြေစတော့ကျိုးလူရံပုံငွေဒါမှမဟုတ်စာချုပ်ဘယ်လိုရင်းနှီးမြှုပ်နှံမှုပဲလို့တရိပ်ဝိရထားတာဟာလုံခြုံစိတ်ချရဆုံးတဲ့ဝင်ငွေဖြောင့်ပဲငွေအကျိုးမြတ်ရှိမဲ့လမ်းစဉ်ပဲတဲ့ဒီအတွက်စင်းစရာတည်တင်းအချက်လက်သဘောတူညီချက်စာချုပ်စာတန်ကန်ထရိုက်စာချုပ်စီပွားရေးအခြေပြစစ်တမ်းမှတ်တမ်းမှတ်ရာဈေးကွက်အနေထားစာလို့ရေးကိစ္စအာမခံ အခွန်အောက်စသဖြင့်ပဲပေါင်းစုံကိုလေ့လာသုံးသပ်ဖို့လိုပါတယ်။ကျွန်ကအသက်40နှစ်နဲ့ရှိပြီ။သူဒေါ်လာ2သိန်းခွဲကိုအငြင်းစားစီမံကိန်း401K မှာစက်တနစ်တိုင်တိုင်အမြင့်ဆုံးနှုန်းနဲ့ပေးသွင်းခဲ့ပါတယ်။တယ်ရီကတော့စက်သိန်းတန်အိမ်တစ်လုံးကို2သိန်းခွဲလက်ငင်းချပြီးဝယ်ထားလိုက်ပါတယ်။ကျွန်ကသူ့ရင်းနှီးမြှုပ်နှံမှုဟာလက်တလုံးဝင်ငွေတစ်ပြားမှမပေးရပေမဲ့ တယ်ရီအဖို့ကတော့လက်တလုံးဝင်ငွေအဖြစ်နှစ်ဆင့်ဒေါ်လာ1,000ခွဲပြန်ရနေပါတယ်။အနည်း20ကျလို့အငြင်းစားယူကြတဲ့အခါတယ်ရီရဲ့နှစ်ချုပ်အတဒင်ငွေဟာ1,000တသိန်း1,000ရှစ်ထောင်100ပဲရှိပြီးတယ်ရီက3သိန်း4,000ရာခိုင်နှုန်းကိုထည့်ရပြီးတယ်ရီကတော့2,500တာတခါတည်းပေးလိုက်ရတာပါ။ကျွန်ကရင်းနှီးငွေက800ရာခိုင်နှုန်း ရှင်းနှင်းငွေကရှစ်ရာခိုင်နှုန်းရချင်မှာတော့တယ်ရီကလေးရာခိုင်နှုန်းပဲရပါတယ်။ကျွန်ရဲ့ငြင်းစားယူမှုဟာမကြောက်မကြနဲ့ခံတာပေမဲ့တယ်ရီကတော့ချမ်းသာသွားဖို့ရှိပါတယ်။သူဟာနှစ်စဉ်3,400,000ခွန်ရာရမယ့်အပြင်စက်သိန်းတန်အိမ်တစ်လုံးမှာပိုင်ခဲ့ရပါပြီ။ဒီအိမ်ကိုလွယ်လွယ်ရောင်းလိုက်မယ်ဆိုရင်အပွားကြီးပွားမယ်သဘောရှိပါတယ်။ဒီအတွက် ဘဝတခြားလုံးတယ်ရီတို့မိသားစုကကျွန်တော်မိသားစုထက်ပေါ်ပေါ်များများပိုသုံးဆွဲနိုင်ခဲ့တာအမှန်ပါပဲ။တယ်ရီကသူ့မိသားစုကိုအသေးစားယင်းနှီးမြှုပ်နှံမှုလေးမှာအစပြုပြီးကိုပိုင်လုပ်ငန်းကိုအာရုံစိုက်လို့ဖို့ငွေကိုပြန်ခိုင်းတတ်ဖို့တတိဖြစ်ဖို့တွေကိုသင်ကြားပေးခဲ့ပါတယ်။ကျွန်တော်အနေနဲ့တယ်ရီကိုယင်းနှီးမြှုပ်နှံသူစီရင်သွင်းပြီးဂျွန်ကိုငွေစုသူတယောက်လို့သတ်မှတ်ချင်ပါတယ်။ဘာန
အဲ့ဒီနှမျိုးစလုံးကိုသူ့စီးပွားရေးစီမံကိန်းရဲ့စိတ်ပိုင်းများအဖြစ်လဲသုံးချတတ်ပါတယ်။